ပြီးခဲ့တဲ့ဇန်နဝါရီလ18ရက်နေ့ကဖခင်မျိုးနဲ့လုံခင်အုပ်စုနတ်မဖြစ်ကြီးရွာလယ်တန်းကျောင်းမှာတောင်ဝင်ထမ်းဆောင်နေတဲ့လယ်တန်းပြကျောင်းဆရာအောင်စင်ထွန်းအသက်ခံရမှုနဲ့ပတ်သက်လို့မြန်မာနိုင်ငံလုံးဆိုင်ရာဆရာမများအဖွဲ့ချုပ်ကအမှုမှန်ဖော်ထုတ်ပေးရတဲ့ရန်ကုန်မြို့မြို့တော်ခန့်မှရှိကမဟာဗန္ဓုလပန်းချံမှာဇန်နဝါရီလ22ရက်နေ့နေ့လယ်တနာရီမှာဆန္ဒပြတောင်းဆိုခဲ့ပါတယ်မျိုးသက်နဲ့လုံးဝရှုပ်ထားတယ်။ဘာဖြစ်လို့လဲဆိုတော့တပည့်ကိုဆုံးမတာနေပြီးတော့ဘာလို့ဒီလိုမျိုးဆရာကိုဒီလိုမျိုးအသိပညာမဲ့ပြီးတော့သူတို့ကအမှန်ပဲတော့အသိပညာလုံးဝမရှိတဲ့သူတွေမဟုတ်လို့ဒီလိုမျိုးဆရာတယောက်ကိုတက်ရတာနော်။အဲ့တော့ကိုယ့်ရဲ့ PDDMA ကွန်ပျူတာချင်းချင်းမဟုတ်လို့ပို့ပြီးတော့အသေးလေးနားတယ်။လုံးဝရှုပ်ထားတယ်။အဲ့လူတွေကိုလည်းအရင်ကညီမတို့လုံးဝမုန်းတယ်။ပေါ်လာခဲ့လို့ရှိရင်လုံးဝမကျေနပ်ဘူးပေါ့နော်။အဓိကကြောင့်ကတော့ကိုနဲ့အတူတူအလဲရမ်းပြချင်းချင်း PDDMA ဖြစ်လို့လာရတာပါ။အလရမ်းပြကျောင်းဆရာအောင်စင်ထွန်းကစာသင်နေစဉ်မှာလက်နက်တွေကင်ဆောင်ထားတဲ့လူတစုကဖမ်းဆီးခေါ်ဆောင်သွားပြီးဆရာအောင်စင်ထွန်းရဲ့ဦးခေါင်းကိုတနက်နက်ပြစ်သက်ခံခဲ့ရတဲ့အတွက်တက်သွားတဲ့သူတွေကိုအများဆုံးဖော်ထုတ်ပေးရတဲ့မြန်မာနိုင်ငံလုံးဆိုင်ရာဆရာမများအဖွဲ့ချုပ်ကဆန္ဒပြတောင်းဆိုခဲ့တာဖြစ်ပါတယ်။ဝင်းလန်ခေါင်တည်တဲ့ဆရာမတွေတော်တော်ထမ်းဆောင်လို့ရှိရင်တက်အာမခံချက်လိုချိုမှုရှိရတဲ့ပုံပါလေလိုအပ်တယ်ပေါ့နော်။သူကကျောင်းသားရှိရင်ဆရာမရှိတယ်အော်ဘယ်ဝန်ထမ်းဖွဲ့စည်းမှမရှိလို့ရှိရင်မရှိရင်နေပလေးစီဆယ်အကြောင်းသားရှိရင်ဆယ်ဆယ်မှမြန်နေရှိတယ်ကျွန်တော်တို့ရောက်ခဲ့တဲ့နေရာမှာဘယ်ဝန်ထမ်းမှမရှိဟိုဆယ်ဆယ်မှတွေပဲရှိအဲ့ဒေသတွေမှာဆိုလို့ရှိရင်သူတို့ရဲ့အသက်အန္တရာယ်ဟိုချင်းချောက်မှုတွေချင်းမွေးကြုံနိုင်တယ်နော်အများနဲ့ကြုံရတယ်ပြောမယ်ဆိုလို့ရှိရင်ဟိုမတီတတီပြောတာမျိုးဒဲရိုက်ပြောတာမျိုးအဲ့ဒီဟာကရင်ဟိုဆိုးရကာလတောက်လျှောက်မှာကျွန်တော်တို့စင်တဆိုင်ပြောခဲ့တဲ့ဟာတွေကျွန်တော်များရှိနော်အဲ့ဒီမျိုးပေါ့နော်အဲ့ဒီပြောခဲ့တဲ့ဟာမှာကျွန်တော်တို့အခုလက်ရှိဘဝမှာဟိုတက်အန်တရရဲ့ချီချောက်မှုအခြေအနေတွေကျွန်တော်တို့ရောက်လာ။ဘာကြောက်လဲဆိုလို့ရှိရင်ဆယ်ရဆယ်မှကဘာကြောက်လဲဆိုလို့ရှိရင်လူမှုအဖွဲ့အစည်းထဲမှာတန်ဖိုးထားရတဲ့လူမှုအဖွဲ့အစည်းထဲနေတာရွေ့သွားပြီဆိုတော့ဒါကနမိတ်ပြလက္ခဏာလို့ကျွန်တော်မြင်တယ်။အလဲရန်ပြကျောင်းဆရာအောင်စင်တွန်းအသက်ခံမှုနဲ့ပတ်သက်လို့အမှုမှန်ဖော်ထုတ်ပြီးရတဲ့ရန်ကုန်မန္တလေးမုံရွာဖခန်စားတဲ့မြို့နယ်တွေမှာလည်းဆရာမတွေစုပေါင်းပြီးဆန္ဒဖော်ထုတ်မှုတွေတပြိုင်တည်းတောင်းဆိုခဲ့ကြပါတယ်ခင်ဗျာ။